ีปนไซมาတော့တက်တန်းဆိုတော့လေးတော့ဘယ်လိုခေါ်လဲဆိုရင်တူးပင်ရှိတယ်เนาะမျိုးစည်းကနေစဆိုင်တဲ့ပင်ရှိတယ်เนาะမျိုးစည်းကနေစဆိုင်တဲ့ပင်ကတော့တက်တန်းအတိအကျတည်နိုင်တယ်เนาะတူးပင်ဆိုရင်တော့လေးတော့တော်တဲ့ကနေတူးလာတဲ့အတွက်တူးပင်ကိုတက်တန်းကိုလေးတော့မတည်နိုင်ဘူးเนาะနောက်တစ်ခါအေးပွန်ဆိုင်ကိုတူးပင်ကိုတူးလာပြီဟုတ်လားတူးပြီးတော့မှလေးတော့ပြိုးဥစားကျင့်ဦးတဲ့ထည့်ပြီးစိုက်ပြီးဟိုစိုက်ပြီးတော့မှပွန်ဆိုင်လောက်တယ်အဲ့ဒီအချိန်ကိုလေးတော့လေ့ကျင့်တဲ့လေ့ကျင့်တဲ့အချိန်เนาะလေ့ကျင့်တဲ့အချိန်လေ့ကျင့်တဲ့ဥစားပေါ့ຢາດີບໍ່ເນາະເລເລຈင်းໄລເດເລຈင်းມີເນາະມາດີອະປິນກະບັນນະນິດນິມາປົນຊາຍຜິດມັນວ່າງານິດນິມາໂອງານິດນິມາປົນຊາຍອູແດຍောက်ເດເນາະປົນຊາຍອູແດຍောက်ເດໃສດາລີ້ໂລແລະແທ້ມາດີປົນຊາຍເລຈင်းແດອ່ເຈງງານິດນາວດະຄາໃຫ້ປົນຊາຍອູປຍາແດມາປົນຊາຍຜິດຕົວລົຊິເນາະດາປົນຊາຍອະແຕສາບີเนาะปอนไซด์แตซ่าไปอุมาเนี่ยซ่าไซด์ได้เนี่ยนี่ซ่าไปတော့มาปอนไซด์แตซ่าไปเนาะโหเลจินเนี่ย1 5นิดก็ไม่ใส่หมดเนาะဟုတ်ပြီเนาะไอ้ซ่าได้เฉยๆနေပြီးတော့มาလေးတော့อ่ะဒီปอนไซด์อเฉิงဆိုပြီးတော့มาตัดหมัดဟုတ်ပြီล่ะเออตัดหมัดတယ်อุมาเนี่ยตะนิดရှိတယ်นะนิดရှိတယ်3นิดရှိတယ်ไอ้อะไรမျိုးตัดหมัดตัวมั้ยเออ10นิดပြည့်มาปอนไซด์ဥစ္စာအကုန်လုံးဩဇာဖြစ်သွားတယ်ဘယ်လိုခေါ်လဲဝါယာလွတ်တယ်ပါညာဆိုရင်အဲ့ဒီအချိန်ဆိုလို့ရှိရင်ဒါပုံဆိုင်လုံးဝဖြစ်သွားပြီเนาะအဲဟုတ်ပြီနောက်တစ်ခုကပါလဲဆိုတော့ဒီပုံဆိုင်ပင်ကိုကြည့်ပြီးတော့မှအာဒီနှစ်10နှစ်အာဒီအပင်10နှစ်ရှိပြီအာကျွန်တော်စိုက်ထားတာအနည်း20ရှိပြီဒါပေမဲ့သူ့ရဲ့အပင်ရဲ့ပုံတံကပုံဆိုင်ရဲ့ပုံတံ styleတခုမှမဝင်လို့ရှိရင်လည်းပွန်ဆိုင်လို့တတ်မှတ်လို့မရတယ်เนาะသူကဘာဖြစ်လို့လဲနှစ်တာကြာတယ်အိုးထဲမှာအဲပွန်ဆိုင်အိုးထဲမှာနှစ်တာကြာတယ်အပင်ကဥစ္စာမဖြစ်နေဘူးဥစ္စာသူ့ရဲ့ style နဲ့သူ့ rule တွေနဲ့ဘာမှမကိုက်ညင်เนาะဒါပွန်ဆိုင်လို့တတ်မှတ်လို့မရအောင်နှစ်ဘလောက်ကြာကြာเนาะဒါပေမဲ့တကယ်ကျွမ်းကျင်တဲ့လူလက်ထဲမှာရှိတဲ့အပင်ကနှစ်ကြာလာလာလေပို့ပြီးတော့ပြည့်စုံလေပို့ပြီးတော့မှတံပိုးရှိလေအဲ့လိုဖြစ်သွားမယ်ဒါကြောင့်နှစ်ကြာလေလေတံပိုးရှိလေလေပေါ့နော်အဲဒါဘာဖြစ်လို့နှစ်ကြာလေတံပိုးရှိလဲဆိုတော့ဘွန်ဆိုင်ပြုပြင်တဲ့လူကပို့ပြီးတော့မှပြည့်ပြည့်စုံအောင်ပို့ပြီးလုံနေရတာဟုတ်အပြည့်စုံသွားပြီဆိုတာမရှိဘူးသူကအမြဲတမ်းကြီးထွားနေတဲ့အပင်ဖြစ်နေတဲ့အတွက်ကြောင့်နော်အဲဒါပါပဲ